ဒီနေ့မှာတော့ဖုန်းနဲ့တက်ဝင်ရပြီးတခါတည်း live room နဲ့ edit လုပ်ပြသွားမှာဖြစ်ပါတယ်အခုကတော့ည7:00 နာရီထိုးဖြစ်ပါတယ်ကျွန်တော်ညဘက်ကြီးဘာထွက်လုပ်တာလဲဆိုတော့ဒီနားတစ်ပိုက်မှာပေါ့နော်ဓာတ်ပုံရိုက်လို့လှတဲ့နေရာလေးတစ်ခုနှစ်ခုတွေ့ရတယ်အဲ့လေးတွေကိုဓာတ်ပုံရိုက်မယ်ပြီးလို့ရှိရင်ကျွန်တော် live room နဲ့တခါတည်း edit လုပ်ပြမှာဖြစ်ပါတယ်အဲ့တော့လိုက်ကြည့်ပါပထမဆုံး location အနေနဲ့အိမ်နာက7-11မှာပဲတွားရိုက်လိုက်ပါတယ်ဒီရှိမှာလူတွေထိုင်လေးရှိရဲဆိုင်လေးလည်းရှိရဲနောက်ပြီးတော့မီးအောင်လေးရလည်းမိုက်ပါတယ်လူရှာမှုတစ်ခုပါအောင်တော့ဆိုင်ကယ်ဖြတ်သွားတာကိုစောင့်ပြီးတော့ရိုက်ခဲ့လိုက်ပါတယ်ကျွန်တော်ရလာတဲ့ပုံလေးကိုလည်းတော်တော်လေးသဘောကျပါတယ်ပထမပုံတော့ကောင်းပုံလေးရခဲ့ပေါ့နော်အခုတော့ဒုတိယပုံရိုက်ဖို့အတွက်နောက်တစ်နေရာဆက်သွားနေပါတယ်လမ်းမှာဆိုင်ကယ်ကားရောရှိသေးတယ်ပေါ့နော်ဒါပေမဲ့ရှေ့နောက်ခွေးရှိတော့ကျွန်တော်ပြန်လှည့်မယ်ခွေးတော့အကိုက်မခံနိုင်ဘူးပေါ့နော် Darling kiss me နောက်တစ်တင်ရအနေနဲ့ကတော့ Atlantic ကအဝေးလျှော်တဲ့နေရာလေးကိုရွှေ့ရပါတယ်ဒီနေရာကလူရှင်းပြီးတော့ဒီဂျပန်ကစတိုင်ပုံစံမျိုးလေးနဲ့ပေါ့နော်တူတာမို့လို့ကျွန်တော်တကူတကတွားရလာတာပါကျွန်တော်ဓာတ်ပုံလေးနှစ်ပုံလုံးရရပေါ့နော်7ကတစ်ပုံရတယ်ဆိုတော့အဝေးလျှော်ဆိုင်ကနေပြီးတော့တစ်ပုံရပါတယ်အဲ့တော့အဲ့ဒီနှစ်ပုံလုံးကိုကျွန်တော် live room ထဲမှာထည့်ပြီးတော့ edit လုပ်ပြမှာဖြစ်ပါတယ်အခုတော့ကျွန်တော်အိမ်ပြန်နေပါပြီအိမ်အောင်မှလုပ်ပြမှာဖြစ်ပါတယ်မနေ့ညတော့ကျွန်တော်အိမ်ပြန်ရောက်တော့ဗီဒီယိုရိုက်ဖို့ lighting မရှိရနဲ့မရိုက်လိုက်ရဘူးပေါ့နော်အဲ့တော့ဒီနေ့မနက်မှရိုက်ထားဖြစ်ပါတယ်အဲ့တော့ကျွန်တော်မနေ့ညပုံလေးနှစ်ပုံရလာတယ်တစ်ပုံကတော့7-11ရှိရပုံနဲ့တစ်ပုံကတော့ကျွန်တော်အဝေးလျှော်ဆိုင်ရပုံလေးပါအဲ့တော့ဒီပုံလေးနှစ်ပုံကိုကျွန်တော် live room ဆိုတဲ့ application ကိုသုံးပြီးတော့ edit လုပ်ပြသွားမှာဖြစ်ပါတယ်အဲ့တော့လိုက်ကြည့်ပါအဲ့တော့ဒီပုံလေးကိုတော့ကျွန်တော် live room နဲ့ထည့်သွားပြီပေါ့နော်ပထမဆုံးဒီအဝေးလျှော်ဆိုင်ပုံလေးကိုပြင်ပြပါမယ်အဲ့တော့ကျွန်တော်ပထမဆုံးလုပ်ချင်တဲ့ဟာတော့ crop tool လေးယူမယ်ပြီးတော့ကျွန်တော်နည်းနည်းလေး crop လုပ်ချင်တယ်ပေါ့နော်အဲ့အပေါ်ကလည်းနည်းနည်း space များနေတယ်ဆိုတော့ကျွန်တော်ဘေးလေးလည်းနည်းနည်းလေး crop ချင်ပါတယ်လောက်ပါပြီးကျွန်တော်နည်းနည်းလေးတဲ့မယ်ပေါ့နော်နည်းနည်းလေးစောင်းသွားလို့ခံစားနေရတယ်ကိုပဲစောင်းလာတာအဲ့နေရာပဲခုံးမြင်နေလားမသိဘူးနည်းဒီဘက်လေးကိုထပ်တိုးပါမယ်ဒါဆိုရင်ရပါပြီအဲ့တော့ပထမဆုံးနောက်ထပ်သွားမယ့်ဟာတော့ကျွန်တော် color correction အရင်လုပ်ရမှာပေါ့နော်အဲ့တော့ exposure တွေပါဆိုလို့ရှိရင်လည်းနည်းနည်းမှောင်သွားတယ်အဲ့တော့ကျွန်တော်နည်းနည်းလေးတင်ပါမယ်အများကြီးမဟုတ်ပါဘူးနည်းနည်းလေးပါပြီးတော့ကျွန်တော် contrast ပေါ့နော် contrast တော့ကျွန်တော်နည်းနည်းလေးရှော့မယ်-7 လောက်ထိထားမယ်ပြီးတော့ highlight ကိုကျွန်တော်နည်းနည်းလေးတင်ပါမယ်ဒီကတော့ဆိုင်ထဲကိုပို့ပြီးတော့ lens ကျွန်တော်ပါနောက်ပြီးတော့ကျွန်တော် shadow ကိုချပါမယ်-7ပြီးတော့ကျွန်တော် white ပေါ့နော် white ကိုတော့နည်းနည်းလေးပဲကစားမယ်ဒါအများကြီးမကစားတော့ဘူးပြီးတော့ကျွန်တော် curve ထဲကိုသွားမယ် curve ထဲမှာအဖြူရောင်ယူမယ်ပြီးရင်ကျွန်တော်ဒီမှာ point တစ်ခုပေးပြီးတော့နည်းနည်းလေး fade လေးနည်းနည်းထည့်ချင်တာပေါ့နော်အဲ့တော့ကျွန်တော်တို့လေးနည်းနည်းလေးဆွဲလိုက်ပါမယ်ပြီးနောက်တစ်ခုကကျွန်တော်နည်းနည်းလေး share ကိုချချင်တယ် share ကိုချမယ်ပြီးရင်အလဲလေးကိုနည်းနည်းလေးပို့ပြီးတော့တင်လိုက်ပါမယ်ပြီးရင် highlight လေးကိုနည်းနည်းလေး short မယ်ဒါလောက်ပါပဲပြီးတော့ကျွန်တော် color တွေကိုသွားပါမယ်အဲ့မှာတော့ပေါ့နော်ဒီပုံမှာတော့ကျွန်တော်နည်းနည်းလေး one tone ဘက်ကိုသွားချင်တာဖြစ်တဲ့အတွက်နည်းနည်းလေး +6 လောက်ထိသွားမယ်အောက်ကဟာတော့ပြင်စရာမရှိဘူးပေါ့နော်ကျွန်တော်ဒီမှာလုပ်ချင်တာလေးတစ်ခုရှိရပေါ့နော်ဒီနားလေးမှာအောက်ကချမ်းပြင်နေပေါ့နော်အဲ့ဒါလေးရတော့ဒီလမ်းမီးအောင်နဲ့နီးနေပေါ့နော်အဲ့ဒါကိုကျွန်တော်မကြိုက်ဘူးအဲ့တော့ကျွန်တော် color mix ထဲကိုသွားမယ်အဲ့ထဲမှာဒါအလိမ်ဝင်နဲ့ချိန်မှထင်ပါတယ်အဲ့တော့ orange ထဲကိုဝင်ပါမယ် orange ထဲမှာကျွန်တော် saturation ကို short လိုက်ပါမယ်ဒီမှာတလားမှောင်ဝိုင်းအဲ့တော့ orange ထဲက saturation လေးကိုကျွန်တော် short လိုက်ပါမယ်အဲဆိုရင်ဒီအောက်ကအနီးမရှိတော့ဘူးပေါ့နော်အဲ့တော့ကျန်တဲ့ဟာတော့ကျွန်တော်အများကြီးလုပ်စရာမရှိဘူးအဲ့တော့ဒီရထွက်ပါမယ်အဲ့တော့ color grading ထဲကိုသွားမှာပေါ့နော် color grading ထဲမှာကျွန်တော် share ကိုကျွန်တော်အပြာဘက်လေးနည်းနည်းလေးတန်းလိုက်ပါမယ်အပြာနုဘက်လေးပေါ့နော်နည်းနည်းလေးပါပဲ mid tone လေးကျွန်တော်အပြာဘက်လေးကိုသွားပါမယ်ဒီကကျွန်တော် highlight ကိုအဝါရောင်ဘက်ကိုဆွဲမှမလို့ပါအဲ့တော့ highlight ကကျတော့ဒီကမီးရောင်လေးတွေကိုထိမှာပေါ့နော်အဲ့တော့မီးရောင်လေးတွေကိုထိမှာဖြစ်တဲ့အတွက်ကျွန်တော်အဝါမီးရောင်လေးတွေနဲ့အဲ့လိုအရင်တော့ရိုက်ခါတဲ့ပုံစံမျိုးလေးလို့ရှာမလို့ဟိုဘက်ကိုဆွဲပါမယ်ကျွန်တော် shadow မှာနည်းနည်းများသွားတယ်ထင်တယ်mid tone မှာနည်းနည်းများသွားပါတော့အဲ့တော့နည်းနည်းလေးပြန်လျှော့ပါမယ်ပြီးတော့ကျွန်တော်အဝါဘက်ကိုနည်းနည်းတက်သွားဆွဲမယ်ပြီးတော့ကျွန်တော် glow ပဲပေါ့နော်ဒီဟိုကြီးရဲ့ glow ပဲမှာလည်းကျွန်တော်one tone ဘက်ကိုသွားဖြစ်တဲ့အတွက်ဒီအဝါနဲ့စိမ်းရောင်မကြတကြနေရလေးနောက်ကျွန်တော်ဆွဲတင်လိုက်ပါမယ်အဲ့တော့ဒီလောက်ဆိုရင်ရပါပြီပြီးတော့ကျွန်တော်နောက်ဆုံး effect ထဲကိုသွားမယ်အဲ့ဒီ effect တွေမှာကျွန်တော်အရင်ကြိုက်တဲ့ grain တွေပေါ့နော်အဲ့ဒီလိုကျွန်တော်အများကြီးဆွဲတင်ပါမယ်အဲကျွန်တော်90လောက်ထိတင်လိုက်ပါမယ်နည်းနည်းနည်းလာလို့55ထိတင်လိုက်ပါဦးနော်
ပြီးတော့ကျွန်တော် V ညက်ပေါ့ဒီပုံမှာတော့ကျွန်တော် V ညက်လေးနည်းနည်းလေးအုပ်ချင်ပါတယ်ဒီလိုမျိုးလေးပါV ညက်အုပ်လိုက်ရင်ဘေးနားလေးပိုမှောင်သွားရပေါ့နော်နည်းနည်းပိုပြီးတော့ကြွသွားတယ်အဲ့တော့ကျွန်တော် -19 လောက်ထိထားမယ် effect ထဲမှာပေါ့နော်ကျွန်တော်ဒီပုံလေးကိုနည်းနည်း glow ဖြစ်ချင်တယ်ပေါ့နော်အဲ့တော့ကျွန်တော် clarity ကိုနည်းနည်းလေးလျှော့ပါမယ်အများကြီးမဟုတ်ပါအများကြီးလျှော့လိုက်ဒီလိုဟိုကတ်တွန်းကားရဲ့လိုဖြစ်သွားလိမ့်မှာပေါ့နော်အဲ့တော့မဟုတ်ပါဘူးအဲ့တော့ကျွန်တော် -19 ဒီလောက်ပဲပြီးတော့ကျွန်တော် texture နည်းနည်းလေးထည့်ပါမယ်ဒါဆိုရင်တော့ကျွန်တော်ထင်တယ်ဒီပုံလေးရပါပြီဒါကတော့ before ဒါကတော့ after ပါအဲ့တော့ဆန္ဒတော်ကရိုက်လာတဲ့ပုံလုံးကဒီတညထဲမှာပဲ lighting အချိန်ကြီးရလဲတူရဆိုတော့ကျွန်တော် light room ထဲမှာခိုးကူးတဲ့နီးလို့ပဲပြောမှာအဲ့လိုနီးလေးပြပါတော့အဲ့တော့ဒီအဆက်လေး30နှိပ်ပြီးဒီထဲမှာ copy setting ဆိုလေးကြီးအဲ့လိုနှိပ်လိုက်ပါပြီးတော့ဒီမှာအမှန်ချင်းနှိပ်လိုက်ပါတော့အဲ့တော့ပြီးရင်ကျွန်တော် 711 ပုံသွားမယ်ပြီးရင်ကျွန်တော်ဒီမှာအဆက်လေးကိုနှိပ်ပြီး page setting ချလိုက်ပါဒီပုံနဲ့ဒါနဲ့ရတယ် light တယ်ပေါ့နော်အဲ့တော့ကျွန်တော်နည်းနည်းလေးရော adjustment လုပ်ပါမယ်ဘာလို့လဲဆိုတော့7ပုံက highlight ကြီးနည်းနည်းများနေပေါ့နော် highlight လေးကျွန်တော်နည်းနည်းလေးလျှော့မယ်ပြီးရင်ကျွန်တော် shadow လေးကိုဖွင့်ကောင်းမလားနည်းနည်းလေးဖွင့်ပါမယ်အဓိကတော့နည်းနည်းလေးပေါ်ချင်တော့မှာအဲ့တော့ပေါ့နော်ကျွန်တော်ဒီနားလေးမှာဆောနာပြောခဲ့ဒီမှန်ကဖုန်းမှန်ကိုတန်ရှင်းမလုပ်မိလို့ဒီလိုဖြစ်နေတာလေးရှိရပါတော့အဲ့ဒါလေးအတွက်တော့ကျွန်တော်နည်းနည်းလေး glow လိုက်ပါမယ်အဲ့တော့ clarity ကိုကျွန်တော်ထပ်တော့လျှော့ပါမယ်ဒီပုံမှာတော့ clarity ကို -33 ထိထားပါမယ်အဲ့တော့ကျွန်တော် crop လေးချက်ယူမယ်ပေါ့နော်အဲ့တော့ကျွန်တော်နည်းနည်းလေးဒီဘက်လေးကိုနည်းနည်းလေးများသွားဖြစ်တော့ပပလေးပဲကျွန်တော် crop လုပ်ပါမယ်အဲ့တော့ဒီလောက်ဆိုရင်ပုံလေးနှစ်ပုံရပါပြီဒါကတော့ before ဒါကတော့ after ပါအဲ့တော့ဒီပုံလေးနှစ်ပုံကတော့ကျွန်တော်ကညာဘက်ကိုဒီလိုအဝါရောင်နဲ့အစိမ်းရောင်ဆန်ဆန်ပုံလေးပြင်ချင်လို့ပေါ့နော်ပြင်လာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီညအတွက်တော့ပုံလေးနှစ်ပုံရပါပြီအဲ့တော့နောက်ပိုင်းမှာတင်စီချင်တာရှိရဆိုလို့ရှိရင်လည်း comment ထဲမှာရေးခဲ့လို့ရပါတယ်အဲ့တော့အဆုံးလေးကြည့်ပဲတော့လေကျေးဇူးအများကြီးတင်ပါတယ်တတ်တာပါ